Hello မိတ်ဆွေတွေအားလုံးမင်္ဂလာပါဒီ channel ကတော့ ISP မိတ်ဆွေတွေအတွက်အကောင်းဆုံးလူတို့ရှင်းနည်းလမ်းတွေကိုမြန်မာလိုပဲရိုးရှင်းထိရောက်စွာ sharing လုပ်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေရ ISP ဖို့ရည်ရွယ်တယ်။ဒါမှမဟုတ်ရင်ကိုယ့်ရဲ့အင်္ဂလိပ်စာ level ကိုဒီထက်ပိုပြီးတော့တစ်ဆင့်မြင့်နေတယ်ဆိုရင်တော့ဒီ channel ကို like and subscribe လုပ်ထားပြပါအောင်နော်။ဒီနေ့ကျွန်မသွားကျင်တဲ့အကြောင်းအရာကကျွန်မတို့ writing နေသွားကြရတယ်ပေါ့နော်။Advanced writing ပေါ့နော် IELTS writing အတွက်ပဲဖြစ်ဖြစ်ကျမတို့ CAE အတန်းတွေမှာသုံးတဲ့ writing အတွက်ပဲဖြစ်ဖြစ်အဲ့ဒီမှာသွားတဲ့အခါမှာဘာလို့သွားပြီးတော့တွေ့ရလဲဆိုရင်အကြောင်းသားတချို့ကဒီ impersonal passive နဲ့ပတ်သက်ပြီးတော့ဒီချာလေးမသုံးတတ်သေးတာကိုတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့ကျမဒီ video ကိုတော့ဒီ impersonal passive လို့ခေါ်တဲ့ grammar pattern ပေါ့နော်တနည်းအားဖြင့်ကျမတို့ advanced grammar pattern အကြောင်းကိုကျမသွားကျင်ပါတယ်ဒီမှာဆိုရင်ကျမတို့ impersonal passive ကပါလဲပေါ့ကျမတို့ပုံမှန် active voice တွေ passive voice တွေသိတယ်เนาะ active voice မှာဆိုရင်ထားပါတော့เนาะကျမ example တခုပေးမယ်ဥပမာထားပါတော့ a thief stole my bicycle ဟုတ်ပြီเนาะဒါဆိုဒါ active သူ့ကို passive ပြောင်းမယ်ဆိုရင်ကျမတို့ဘယ်လိုပြောင်းမလဲဒီမှာဆိုရင်ခံရတဲ့နော် object က my bicycle က၈ရောက်သွားမယ် my bicycle stole က past tense ဖြစ်တဲ့အတွက်ကြောင့် stole က past tense ဖြစ်တဲ့အတွက်ကျမတို့ verb to be ရဲ့ past tense ကိုကြည့်တဲ့အခါမှာ was were ဘာလို့သုံးမလဲဆို my bicycle ကအနေဖြစ်တဲ့အတွက် was my bicycle was being stolen ပေါ့နော် past participle pattern ပြောင်းနေ my bicycle was stolen by a thief နော်ဒါကျမတို့ဟိုအရင်ငငယ်တည်းကတည်ထားပြီးသား active passive ဒီတစ်ခါမှာတော့ကျမဘာလို့သွားကျင်တာလဲဆိုရင်impersonal passive voice ကိုသွားကျင်တာဟုတ်ပြီနော်အဲ့တော့ impersonal passive voice လို့ပြောလိုက်ရင်ကျမတို့ကဘသူကလောက်တာလဲဆိုရယ် person အကြောင်းမပါတော့ဘူးတနည်းအားဖြင့်ကျမတို့ doer ကိုဖြုတ်ပြီးပြောတယ်အဲ့တော့ my bicycle was stolen ဟုတ်ပြီနော်ဘသူကလောက်ပါတယ်ဆိုရယ်ဟာကိုကျမတို့ကထည့်ပြီးတော့မပြောတော့ဘူးဟုတ်ပြီနော်အဲဒါကိုသုံးပါတယ်နော်အဲ့တော့ကျမတို့ဒီလိုစာကြောင်းတွေကိုမိတ်ဆွေတို့လည်းမြင်ဘူးပါလိမ့်မယ်ဥပမာထားပါတော့เนาะကျမတို့ဘယ်လိုတွေပြောလို့ရလဲဆိုတော့မြင်ဘူးနေပြီးသားဟာပဲအစ်စ်ကြီးမဟုတ်ဘူးဟို impersonal passive voice လို့ပြောလိုက်လို့ဟာအကြီးကြီးပဲစလုံးကြီးอ่ะဘာကြီးလဲအဲ့ဒါမျိုးမဟုတ်ပဲ ਨੇ ဥပမာကျမတို့မြင်ဘူးပြီးသားဟာတွေပဲเนาะထားပါတော့เนาะအခုဆိုကျမတို့ tickets เนาะ tickets are sold out ဟုတ်တယ်မလားเนาะရောင်းကုန်သွားပြီဘယ်သူဝယ်တယ်လို့ပြောစရာမလိုဘူးလीဟုတ်တယ်မလားเนาะရောင်းကုန်သွားပြီပဲပြောတာဒါဆိုဒါ impersonal passive voiceဟုတ်တယ်နော်the rules are implemented ဟုတ်တယ်မလားနော် law အစ်စ်ထုတ်လိုက်တယ်ပေါ့နော် implemented ဘယ်သူထုတ်တယ်လဲပြောစရာမလိုဥမာကျောင်းကထုတ်တာလား government ကထုတ်တာလားအိမ်မှာထုတ်တာလားမသိဘူးအဲ့ဒါအဓိကမကြဘူးဒီဘယ်သူကထုတ်တယ်လဲဆိုအဓိကမကြဘူးပြီးကျင်တဲ့ information ပေါ့နော် information ကိုပဲတိုက်ရိုက်ပေးတာရပြီနော်အဲ့တော့ဒီခါလေးကြာရင်ဒီလိုအပြင်ရှိရကျွန်တော်တို့ကဒီလိုလေးတွေလည်းပါတတ်တယ်ဥမာထားပါတော့နော် it is believed thatဘသူယုံတယ်လို့မပြောဘူးဒီလိုပဲယုံကြည်ထားကြတယ်လူတွေကလားမိဘတွေကလားသားသမီးတွေကလားကျောင်းသားတွေကလားဆရာဆရာမလားဒါမသိဘူး it is believed that ဒါပါတော့เนาะ working is a good exercise ဟုတ်တယ်မလားเนาะဆိုတော့ it is believed that ဘသူယုံတယ်လို့ကျမတို့ကဟို person နဲ့တက်ပြီးတော့ပြောတာမဟုတ်ဘူးဒါကြောင့်အရှိရကျမတို့က impersonal ဟုတ်ပြီเนาะ impersonal passive voice လို့ခေါ်တာဟုတ်ပြီနော်ရမလားဒီလောက်ဆိုရင်ဒီ pattern တွေကိုလည်းမြင်မှုပြီးသားဖြစ်လိမ့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျမတို့ဘာဖြစ်လို့ဒါတွေကိုသွားနေတာလဲဆိုရင်ကျမတို့က action ကိုအဓိကသွားကျင်တာပေါ့နော်ဒီမှာဆိုရှင်းအောင်ပြောရရင်တော့ကျမတို့က doer ကိုအဓိကသွားကျင်တာမဟုတ် action ကိုအဓိကသွားကျင်တာဟုတ်ပြီနော် action ကိုအဓိကသွားကျင်တဲ့အခါမှာခုနအပေါ်မှာပြောလို့ပေါ့ tickets are sold out ဘယ်သူဝယ်သွားလဲကိုပြကျင်တာမဟုတ်ဟုတ်ပြီနော်ဒီ action ပေါ့နော်ကုန်သွားပြီဆိုတော့ action ဒီ result ဒီ information ဒီပေါ့နော်ကျွန်မဒီလိုသွားလိုက်မယ်နော် results ဒီနောက်တစ်ခါ information တွေကိုအဓိကသွားခြင်းလားဟုတ်ပြီနော်ဒါကြောင့်မလို့ကျွန်မတို့ကဒီလိုသုံးတယ်နော်ဟုတ်ပြီနောက်တစ်ခါဥပမာနောက်တစ်ခုကကျတော့ကျွန်မတို့ဘာထည့်လို့ရသေးလဲဆိုရင် action ကိုအဓိကထားမယ်နော်နောက်တစ်ခါဒီ general truth ဒီပေါ့နော်ခုနအပေါ်မှာပြောသလို it is known that ဟုတ်လားဗာပြောလို့ရလေ general truth ကဥမာနေရအရှိဘကထွက်တာဟုတ်တယ်နော်အဲ့ဒါဆိုလဲဒါ general truth ဒီဟုတ်ပြီနော်ဒီမှာပဲကျွန်မတစ်ခါလေးရေးလိုက်တော့မယ်နော် general truth ဟုတ်ပြီနော်ဆိုတော့ it is known that the sun rises in the east ဟုတ်တယ်မလားနော်ဒါဆိုဒါအမြဲတမ်းမှန်နေတဲ့အမှန်တရားတွေကျွန်မဒီပေါ်မှာရေးလိုက်မယ်နော် it is known that the sun rises in the east east ဟုတ်ပြီနော်အဲ့ဒါမျိုးပေါ့အမ
mien man ni bi da ha ri ho pi no elo ha myo ni ne twa me na da general truth di general statement di da so jama ro a li ho general phit de ha ri u byo jin na bo no a la myo so it is known that it is believed that a pyin jama ro it is said that da o me ya o la naw ka dot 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 ho pi no it is understood that ho de ma no အဲဒါအများကြီးစားရင်အနေရရှိတယ်ဆိုတာအော်တိုတိပြီးသားလူတိုင်းကတိပြီးသားအဲဒီလိုပဲပြောကြတယ်အဲအဲ့ဒါမျိုးတွေမှာလေကျွန်မတို့ကသုံးတယ်နော်ဒီလိုပဲခန့်မှန်းထားကြတယ် it is estimated that ဟုတ်တယ်မလားနော်ဆိုတော့ဒီလိုပုံစံမျိုးလေးတွေနဲ့လေကျွန်မတို့ကသွားပါတယ်နော်ဒါမှမဟုတ်လေဥမာနော်အခုဆိုရင်ရေကြီးနေတာဆိုမြေကြီးကြီးအောင်မယ်လို့နော်မြေကြီးကကျသွားပါပြီလို့ကျွန်မတို့သတင်းရပါတယ်ဆို it is reported that ဟုတ်ပြီနော်ဘသူကreport လောက်တာလဲတော့ကျမတို့ကအတိအကျတော့မပြောထားဘူးဒါပေမဲ့ဒါ general ပေါ့เนาะ general information တွေပြီးတဲ့အခါမှာเนาะ general ideas တွေပြီးတဲ့အခါမှာ general truth လည်းဖြစ်နိုင်တယ် ideas လည်းဖြစ်နိုင်တယ် information တွေလည်းဖြစ်နိုင်တယ်เนาะဒါတွေကို sharing လုပ်တဲ့အခါမှာကျမတို့ကသုံးပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုတော့ဘယ်အခါမှာသုံးတာကိုတွေ့ရသေးလဲဆိုရင်ဥမာဘသူကလောက်ပါတယ်ဆိုတာကိုမပြောခြင်းသဘောပေါက်လားအဲ့တော့ဥမာအဲထားပါတော့နော်ဒူဝါကိုမဖော်ပြခြင်းဘို့ဒူဝါကိုမဖော်ပြခြင်းဆိုတာဥမာထားပါတော့နော်မောင်မောင်ဒါဒူဝါကိုဖော်ပြပြီးပြောတဲ့ဟာမောင်မောင် made a mistake ဟောပြီနော်အဲ့တော့ဒါပေမဲ့မောင်မောင်လုပ်တယ်လို့ကျွန်တော်ကမပြောခြင်းဒူဝါကိုမပါခြင်းအဲ့တော့ a mistake was made ဟဲ့နော်အမှားတစ်ခုဖြစ်သွားတယ်ပဲဘယ်သူလုပ်တယ်လို့ကျွန်တော်ကမပြောခြင်းဒါဆိုရင်ဒါအပေါ်ကဟာတော့ဒါ personal ဒါ normal passive ဟုတ်တယ်မလားနော် personal passive ပေါ့နော်ဟုတ်ပြီအောက်ကဟာကျတော့ကျွန်တော်က impersonal ဘာလို့လဲဆိုတော့ကျွန်တော်က impersonal passive ဟုတ်ပြီနော်ဘာလို့လဲဆိုတော့ကျွန်တော်က doer ကိုမဖော်ပြခြင်းလို့နားလည်ပါသလားဟုတ်ပြီနော်အဲအဲ့တော့နော်ထားပါတော့နော်အဲဆရာမကစာစစ်ပြီးဟိုပါစစ်ပြီးလိုက်တယ်လုပ်ပြီးလိုက်တယ်ပေါ့အဲ့ဒါဆိုရင် teacher identified and corrected the mistake no promptly chichin bo no da so da ga no the class teacher bo di ma thain lai ma no the class teacher da so jima ro da doer pa ne da bo er bdu lout le so da doer o ma pya chin ba be twa yong me le so di ma so object ga ba le so the mistake how them no the mistake was identified and corrected promptly che chin no a ma hu cha tui pi lo che chin me pyin ho pyin sin pi lai de paw no so di ma so yin da jama pyo ni da le 3-4 khaw law shi pi so do paw paw pi tin ne no so duwa o ma pyo chin ne kha ma le 3 ne no haw pi da ba be a lo ပြန်ပြီးတော့ခြုံငုံပြီးပြန်ပြောရရင်တော့ကျမတို့ကပုံမှန်ပဲ active ရှိတယ် passive ရှိတယ်ဟုတ်တယ်နော်အဲနောက်တစ်ခါအခုကတော့ impersonal passive ကတော့အရှိအ dual ကိုထည့်မှပြောတာ။အော်ပြီးတော့နေုံစဉ်းစားမိသွားပြီ။ကျမတို့ news ဒီမှာလည်းတွေ့ရတယ်နော်။ဥမာထားပါတော့သတင်းနေလေဟုတ်တယ်မလားနော်။ဥမာအခုဆိုရင်ရေးကြီးနေတယ်မြန်မာပြည်နဲ့မှဖြစ်နေတာဆိုတော့နော် update သတင်းတွေကိုကျွန်တော်တို့ page ကနေကြော်ညာပေးပါမယ်ပေါ့ဟုတ်တယ်မလားနော်။အဲ့တော့ update will be တောင်းမလဲ updated information ထည့်လို့ရတယ်နော် updates will be provided ဟုတ်ပြီနော်နော် updates will be provided every hour နော်နိုင်တိုင်းနော်တနိုင်ချောသွားတိုင်း update တွေကိုတင်ပေးပါမယ်ပေါ့ရလားနော်ဟုတ်ပြီနော်အဲဒါမျိုးဆိုလဲကျွန်တော်တို့ news ဒီမှာပါတယ်ဘယ်သူကဖော်ပြမှာလဲမသိဘူးလေသတင်းကြေညာတဲ့နံပါတ် A ကဖော်ပြမှာလားသတင်းကြေညာတဲ့နံပါတ် B ကဖော်ပြမှာလားမသိနောက်အခုလက်ရှိဒီမှာရေးကြည့်နေတော့ဘာဖြစ်လဲဆိုတော့ fundraiser ကြီးအများကြီးလုပ်တယ်ဟုတ်တယ်မလားနော်ဟိုဗာလေအလှူခံကြတာလीဟုတ်တယ်မလားနော်အဲ့ဒါဆိုလဲဗာပြောလို့ရတယ်ဘာသူလုပ်မလဲကျွန်တော်တို့မသိဘူးအဲ့တော့မသိတာမဟုတ်မဖော်ပြခြင်းမဖော်ပြခြင်းတဲ့အခါမှာဒီ news တော့ပြီးတယ် information တော့ပြီးတယ်အဲ့တော့ fundraisers will be held နော်လောက်ကြမယ်ကျွန်မညာမယ် in support of local communities ဟုတ်ပြီနော်ရလားနော် community ဟူပြန်ထောက်ပံ့မှုအတွက်ကို fundraisers ဒီလောက်ကြမယ်ရမလားဒါဆိုလဲဒါကျမတို့ကဟို news အနေနဲ့နော်အဲသတင်းပေးတဲ့အနေနဲ့ဒါပေမဲ့ကျမဘယ်လိုပဲ news ဆိုပါလို့ဘယ်လိုပဲပြောပြောပါပြန်ပြီးတော့ခြုံလိုက်တဲ့အခါမှာဆိုတော့ဘာတွေ့ရမလဲဆိုရင် doer ကိုမပြောခြင်းအဓိက action ကိုပြောခြင်းနဲ့ results ကိုပြခြင်းနဲ့ information ကိုပြောခြင်းနဲ့ general truth တွေသိပြီးသားဖြစ်တဲ့အတွက်အရှိရနေပြီးတော့
no it is believed that it is known that dari la tha de haut da mla no pi lo tadin chin nya tu myu news tu ba ru update tu dari ti si chin ne kha ja lu shin ne jama ro di lu pon sa myu ne twa ba de da go impersonal impersonal passive lu kho ba de haut pi no okay law so yin ya bi ta ma de bian pi lo pyo ya yin no it is believed that it is known that haut pi no ma I think lu pyo lai da myu so yin jama ro a sa ma san u bo academic le ma san u bo no I think to we think to no myanmar people think to a lu pyo lai de so jama ro da bias ba ni da bo a lo ma ba chin u da jaw mu lu jama ro a di lu pon san myu ne the pyo yee da ba di lu yee de pon san u di grammar pattern go IELTS writing ni naw da ka di academic writing ni ma so yin mya hi the pyo thong tin ma de နော်ဆိုတော့မိတ်ဆွေတို့ဒီဗီဒီယိုလေးရအကျိုးရှိတယ်ဆိုရင် thumbs up လေးလုပ်ခဲ့ပေးပါဦးနောက်တခြားတငယ်ချင်းတွေလည်းတီးသွားရအောင်ဗီဒီယိုလေးကို share ပေးခဲ့ပါဦးနော် thank you bye bye